ဒီနာမတော်မှာလည်းဒိဋ္ဌာန်နဲ့ဒီပဲသုံးကြတဲ့ပြည်ပြည်အတွက်သူတော်ဝေထောင်ပြကိုသေနာတို့ဆံပြတာပြီးကာယမူကြပါနဲ့ဒီလိုသူတဲ့ပြတဲ့ဒိဋ္ဌာန်ရှိပိတာသူတို့ဒီအာရုံတရားမြင်တယ်ပဲရတော့တဲ့တဲ့ကျက်ကလာပြမယ်ထင်ကျက်သုံးလိုက်ကြပါရှင်သာသနာ့ရဲ့နည်းရဲ့ကျိုးကိုလည်းစားနေတဲ့ဘုရားသူတောင်ရဲ့ခိုင်တဲ့ဒီရှင်ပိတာသူတို့ဒီချက်နိုင်ကြပါသည်